ယနေ့ခေတ်မှာလူတွေဟာလစဉ်ရန်3,500,000လောက်ပဲရှိတဲ့တိုက်ခန်းတွေရဲ့အိမ်ငှားခါတွေဟာငွေကြေးဖောင်းပွားမှုကြောင့်ရန်4,040,000လောက်ထိတဟုန်ထိုးတက်သွားတာကိုမြင်တွေ့လာရပါတယ်။အခုလိုမျိုးအိမ်ငှားခါတွေအရန်များလာတဲ့အတွက်အိမ်ငှားခမတက်နိုင်တော့တဲ့လူပေါင်း9,1,500,000လောက်ဟာအမေရိကန်တနိုင်ငံလုံးမှာတွဲကားတွေနဲ့ပဲနေထိုင်နေကြရပါတယ်။အဲ့ဒီလိုအမေရိကန်မှာကြုံတွေ့နေရတဲ့အခြေအနေတွေဟာကျွန်တော်တို့သတိပြုမိဖို့လိုအပ်တဲ့စီးပွားရေးပြောင်းလဲမှုတွေရဲ့အရေးအယောင်တွေဖြစ်ပါတယ်။ BRICS နိုင်ငံတွေဖြစ်တဲ့တရုတ်၊ရုရှား၊အိန္ဒိယ၊ဘရာဇီးနဲ့ဆော်ဒီအာရေဗျတို့ဟာအမေရိကန်ရဲ့စီးပွားရေးကျဆင်းမှုကိုသတိထားမိလာကြပါတယ်။အမေရိကန်ဒေါ်လာရဲ့ကြီးစိုးမှုအဆုံးသတ်သွားပြီလို့မြင်လာတဲ့အခါမှာရွှေကိုအခြေခံထားတဲ့ငွေကြီးစနစ်အသစ်ကိုထုတ်ပြန်ဖို့စီစဉ်နေကြပါတယ်။အဲ့ဒီ BRICS ငွေကြီးစနစ်သစ်ဟာအမေရိကန်ဒေါ်လာရဲ့နေရာကိုအစားထိုးနိုင်မဲ့ကမ္ဘာအဓိကငွေကြီးဖြစ်လာမယ်လို့ခန့်မှန်းရပါတယ်။ American Dollar ဟာအနာဂတ်မှာတန်ဖိုး10ပုံတပုံအထိကျဆင်းနိုင်ပြီးအဲ့ဒီလိုပြိုလဲမှုဟာ2029ခုနှစ်မတိုင်မီဖြစ်လာနိုင်တယ်လို့စာရေးသူကခန့်မှန်းထားပါတယ်။ကမ္ဘာသမိုင်းအရ80နှစ်ကနေ100နှစ်အတွင်းကမ္ဘာအင်အားကြီးနိုင်ငံတွေရဲ့စနစ်ပြောင်းလဲမှုတွေရှိခဲ့တာကြောင့် American ဗဟိုပြုတဲ့စနစ်ဟာလည်းမကြခင်ပြီးဆုံးတော့မှာပဲဖြစ်ပါတယ်။ဒါကြောင့်ရွှေဟာအရင်ကထပ်ပိုမိုတန်ဖိုးရှိလာပြီးမကြခင်1 gram ကိုယန်း3,000ထိရောက်ရှိကရွှေစံနှုန်းစနစ်ကိုကဘာကပြန်လဲအသုံးပြုလာမယ်လို့မျှော်မှန်းရပါတယ်။2008ခုနှစ်က Lehman Shock ဖြစ်ပွားခဲ့ပြီးနယူးယောက်မြို့ရဲ့ဘဏ္ဍာရေးဈေးကွက်ဟာပြိုလဲလို့နီးပါးဖြစ်ခဲ့ပါတယ်။အဲ့ဒီအချိန်ကအမေရိကန်အစိုးရဟာဘဏ်တွေကိုကယ်တင်ဖို့အတွက်ယန်း2,000 ထရီလီယံ2,000 ချော်လောက်ရှိတဲ့ငွေကြေးအမြောက်များကိုပုံနှံခဲ့ပါတယ်။အဲ့ဒီလိုလုပ်ရက်တွေဟာအမေရိကန်ဒေါ်လာရဲ့တန်ဖိုးကိုတွင်းဟောင်းဖြစ်စေခဲ့ပြီးကမ္ဘာပေါ်မှာဒေါ်လာကိုစွန့်လွတ်တဲ့ဖြစ်စဉ်တွေစတင်လာခဲ့ပါတယ်။အစိုးရရဲ့အဲ့ဒီလိုငွေကြေးပုံနှံမှုတွေကြောင့်အမေရိကန်စီးပွားရေးမှာလေပတ်ငွေကြေးပိုလျှံမှုတွေဖြစ်ပေါ်လာခဲ့ပါတယ်။အဲ့ဒီလေပတ်ငွေကြေးပိုလျှံမှုတွေဟာစီးပွားရေးပြန်လည်ကောင်းမွန်လာတယ်လို့မျိုးပုံဖော်ပေးခဲ့ပေမဲ့အမှန်တကယ်တော့ပြဿနာအသစ်တွေကိုဖန်တီးပေးခဲ့တာဖြစ်ပါတယ်။ဒီနေ့ခေတ်မှာအမေရိကန်လူအဖွဲ့အစည်းဟာအဲ့ဒီအခြေအနေတွေရဲ့အကျိုးဆက်အဖြစ်စားတောက်ကုန်နဲ့လူသုံးကုန်တွေရဲ့ငွေကြီးဖောင်းပွားမှုကိုရင်ဆိုင်နေရပါတယ်။ American Dollar ရဲ့တန်ဖိုးကျဆင်းလာတာနဲ့အမျှရွှေဈေးကတက်လာတာဟာရှောင်လွဲလို့မရတဲ့အမှန်တရားပါ2023ခုနှစ်မှာရွှေ1 gram ကိုယန်း1,000ကျော်ခဲ့ပြီးနှစ်နှစ်အကြာမှာယန်း2,200ကျော်လာကယန်း2,500အထိတဟုန်ထိုးတက်လာခဲ့ပါတယ်။အဲ့ဒီလိုရွှေဈေးမြင့်တက်လာရခြင်းရဲ့အကြောင်းရင်းကတော့ American Dollar ရဲ့တန်ဖိုးကျဆင်းလာတာကိုကမ္ဘာတဝန်းကအစိုးရတွေသိရှိလာလို့ဖြစ်ပါတယ်။ရွှေလိုပဲငွေရဲ့တန်ဖိုးဟာလည်းတက်နေပြီးလာမယ့်ကာလမှာ10 စားလောက်ထိမြင့်တက်နိုင်တယ်လို့ခန့်မှန်းထားပါတယ်။ငွေ1 gram ကိုယန်း3,000လောက်ထိရောက်ရှိလာနိုင်တာကြောင့်ရွှေအပြင်ငွေကိုလည်းရင်းနှီးမြှုပ်နှံဖို့အရေးကြီးပါတယ်။တရုတ်နိုင်ငံဟာကမ္ဘာငွေထုတ်လုပ်မှုရဲ့80%လောက်ကိုရရှိပြီး2026ခုနှစ်ဇန်နဝါရီလကစပြီးငွေကိုပြည်ပကိုတင်ပို့ရမှာပါမစ်စနစ်နဲ့သာခွင့်ပြုခဲ့ပါတယ်။ဒါဟာငွေဈေးကိုမြင့်တက်စေတဲ့အဓိကအချက်တွေကတစ်ခုပဲဖြစ်ပါတယ်။ရွှေနဲ့ငွေလိုပဲပလက်တီနမ်ဈေးနှုန်းတွေလည်းတိတိတသာမြင့်တက်လာပါတယ်။လွန်ခဲ့တဲ့နှစ်2000ခန့်ကပလက်တီနမ်ဟာရွှေထက်ပိုမိုဈေးကြီးခဲ့ပေမဲ့ Lehman Shock နောက်ပိုင်းမှာကျဆင်းသွားခဲ့ပါတယ်။ဒါပေမဲ့မကြာသေးခင်ကတရုတ်နိုင်ငံကပလက်တီနမ်ကိုအကြီးအကျယ်စတင်ဝယ်ယူလာတဲ့အတွက်အခုလက်ရှိဈေးနှုန်းရဲ့2ဆလောက်ထိတက်လာနိုင်တယ်လို့ခန့်မှန်းထားပါတယ်။အနာဂတ်မှာအမေရိကန်ဒေါ်လာရဲ့ကြီးစိုးမှုကျဆင်းလာတဲ့အခါရွှေငွေနဲ့ပလက်တီနမ်လိုရုပ်ဝတ္ထုပစ္စည်းတွေကိုကင်ဆောင်ထားဖို့အရေးကြီးပါတယ်။ online ယင်းနှီးမြှုပ်နှံမဲ့ ETF တွေနဲ့ရွှေစုဆောင်းမှုတွေဟာငွေထုတ်ယူဖို့ကန့်သက်ချက်တွေအခါကြီးငွေတွေနဲ့ကြုံတွေ့ရနိုင်ပါတယ်။ဒါအပြင်ဘဏ်တွေမှာရှိတဲ့ငွေစုဘဏ်တစ်တာတွေမှာလည်းလုံခြုံမှုမရှိတော့တာကြောင့်ကိုယ့်ရဲ့ပိုင်ဆိုင်မှုတွေကိုကိုယ်တိုင်ကာကွယ်ဖို့အရေးကြီးပါတယ်။ဘယ်သူမှအနာဂတ်ကိုတိတိကျကျပြောနိုင်စွမ်းမရှိပါဘူး။ဒါပေမဲ့ဒီဗီဒီယိုမှာပြောပြသွားတဲ့အချက်လက်တွေကနေအနာဂတ်အတွက်ကိုယ်တိုင်ဆုံးဖြတ်ချက်ချနိုင်ဖို့အထောက်အကူဖြစ်စေမှာပါ။ကိုယ့်ရဲ့ရင်းနှီးမြှုပ်နှံမှုဆုံးဖြတ်ချက်တွေဟာကိုယ်ပိုင်တန်ဖိုးတွေအပေါ်မှာပဲမူတည်နေတာဖြစ်ပါတယ်။